လုံးပဲမင်္ဂလာပါရှင်ဒီနေ့ပေါ့နော်အော်ဂူလာ29ရက်နေ့ပဲဖြစ်ပါတယ်ရှင်3နာရီပေါ့နော်3နာရီအခုဆိုလို့ဆိုရင်တက်စီတန်းရတာရောစီတန်းရတာရောစစရအဆင်ပြေသွားပြီစီစေးရလည်းတက်တာသွားပြီဖြစ်တဲ့ကြောင့်မလို့အခုဆိုရင်ကျွန်မမီနီဘူးရေးစပြီးတော့တက်စီလိုက်ပါပြီရှင်အားလုံးပဲ booking တင်ပြီးတော့ငှားပြီးတော့စီးလို့ရပါပြီရှင်ဈေးနှုန်းကလည်းပုံမှန်ပဲယူပါရဲ့ရှင်စီစေးရလည်းအဆင်ပြေသွားပြီဖြစ်တဲ့အတွက်ကြောင့်လေတော်ပါသေးရဲ့နော်ဟိုဝမ်းတာလိုက်တာအဲ့ဒါဒီနေ့မစိုးဘူးပေါ့နော်အဆင်ပြေအဆင်စုတားကြီးတော့မပြေဘူးပေါ့နည်းနည်းလေးလိုက်ရတာနဲ့တက်စီပွားနေပို့တဲ့ဟာလေအရင်ရက်တည်စတော့ဆိုစီစီကောင်းတော့မပြောသေးတော့ဝယ်မစားနိုင်တယ်ပေါ့ဒီနေ့တော့နည်းနည်းအဆင်ပြေလို့ဆိုပြီးတော့မပြောသေးဝယ်လာပါတယ်မပြောသေးပေါ့နော်ဖီချမ်းဝယ်လာတယ်အလုံးကြီးလည်းအရန်ဝယ်လှတယ်ပေါ့နော်3000ပေးခဲ့ရတယ်စုစုပေါင်း15လုံးပါပါတယ်ရှင့်တလုံးနေရပေါ့နော်ရန်ကုန်စားကြတယ်ကြီးလက်ကြီးဆိုတော့ကြလေအခုငါပြောသေးစားမှာဖြစ်ပါတယ်ရှင်ပြောသေးစားမယ်ပြီးတော့ရေတောက်မှာဖြစ်ပါတယ်တနေ့လုံးမှ2လစားဖြစ်တဲ့ကြောင့်ငါပြောသေးစားပြီးရေးသားရတယ်လို့ထင်ပါနဲ့နေ့လည်စာပိုက်စားလို့ရပြီးတော့ကကျတော့ဒီလိုတိတ်မကောင်းဘူးအာဟာရပြည့်ချက်တယ်လို့ဖြစ်နေတဲ့အတွက်ကြောင့်ဝယ်စားရဖြစ်ပါတယ်ရှင်အားလုံးစားကြပါဦးရှင်ဟုတ်တော့တလုံး200ဆိုတော့ခုကလည်းမစိုးပါဘူးဘာမို့ဝယ်စားစားအဆန်300တော့3500ပုံပြီးတော့ဖိုက်လည်းမပြည့်ဘူးလေဒါတော့ဖိုက်ပြည့်ပေါ့စားလဲကောင်းတယ်အရသာလည်းရှိတယ်စားကြပါမရှင်အကုန်လုံးပဲပေါ့နော်သူမဆိုအဆဆရလုပ်ငန်းကိုင်ငန်းတွေလည်းအဆင်ပြေပါစေပြီးတော့တခြားသောကျန်းမာရေးတွေလည်းကောင်းကြပါစေဘေးရန်တွေလည်းကင်းဝေးကြပါစေအဆဆရအဆင်ပြေအောင်မြင်ကြပါစေလို့ညီချလာပါရှင်းတဲ့ကိုကနေဆုတောင်းမြတ်တာပို့ပေးပါရှင်ချိုးနေရတယ်တလုံး200တော့တန်တယ်ပတ်စံ200ဒီခေတ်ကြီးမှာဘာလို့မရအောင်ပြောသည်ဖိလိုက်ဝယ်လာလိုက်တယ်တရက်ထဲလည်းမကုန်ဘူးဥရနဲ့တူစားမှာပေါ့3လုံးအလှ3လုံးဥဖြစ်တာဘုရားကိုလူလိုက်တယ်ဘုရားကိုလူပြီးတော့ဘုရားရင်လူရက်ပြီးတော့အရန်စားခြင်းတယ်လို့ဆိုပြီးတော့အောင်စားလိုက်တာပဲဖြစ်ပါတယ်ဆက်ပြောချစားပြီးတောက်တာမှရနော်တနေ့ချလာပါရှင်းတဲ့ကိုရဲ့ဖူဘလော့ကာမဟုတ်ဖရူဘလော့ကာအလုံးချမ်းသာကြပါစေအစားတွေပေါ်များပါစေ